ဟုတ်ကဲ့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 
ထားရလဲဆိုတော့ကျွန်တော်ဒီအခုချိန်ဒီအသက်ပဲကျွန်တော်ရတဲ့အခွင့်အရေးကိုရသလိုအကောင်းဆုံးကြိုးစားမယ်ဟုတ်ကျွန်တော်ကအပြင်ပိုင်းအပေါ်တဲ့နေရာတွေမထူတာဒီတီရှပ်ဝဲဒါတို့ဘာလို့ဟာတွေမပေါ်ဘူးစပော့ရှပ်တို့ဘာဝယ်လိုက်မပေါ်ဘူးကျွန်တော်အတွင်းနဲ့အကုန်အပြည့်ထူတာအဲ့လိုစတော့ဆိုလို့တစ်ချောင်းလုံးထူရတယ်ကြောအပြည့်အဲ့လိုပေါ့နော်ဘိုက်တွေလည်းအပြည့်ပေါ့ဒါပေမဲ့အပြင်ပိုင်းကိုမထိုးပြစ်တာဘာလို့လဲဆိုတော့ကဲဒါအရန်ရွေးတယ်အခုចောင်းသားကားတွေပိုင်းရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကနည်းနည်းကတ်ခဲတယ်ပေါ့အဲ့တော့ဒီခုထိုးတာတော့အတော်ပဲကျွန်တော်တီရှပ်လေးတွေဟိုဗန်ရှပ်လေးတွေပိုင်းညဝတ်မယ်ဆိုလို့ရှိရင်အဆင်ပြေတယ်မပေါ်ဘူးတတူကဟုတ်ဆယ်တန်းပြီးတဲ့အဲ့ဟာသားလေးကလည်းရှိရတယ်ကွာအဖေတတူထိုးတော့ကျွန်တော်အဲ့တုန်းကဆယ်တန်းဖြစ်မဖြစ်ခင်ပေါ့နော်အိမ်မှာပြန်လာအဖေတတူထိုးနေတယ်ကျွန်တော်တတူထိုးတော့ဝင်ကြည့်ပြီးတော့ကတ်လောက်လေးလန့်ပြီးတော့အဖေသားလေးထိုးချင်လိုက်တာဆိုပြီးတော့အဲ့တုန်းကခလေးဆိုတော့ကွာဒီအမ်းပဲဟိုထိုးချင်တဲ့စိတ်ကြောင့်လားအဲ့လိုရှောက်ပြောလိုက်တာအပြေကဘာပြောလဲဆိုတော့အဲဆယ်တန်းအောင်စင်းထွက်တဲ့နေ့ကျရင်အောင်စင်းမင်းအောင်ရင်ငါပေးထိုးမယ်အဲ့လိုပြောလိုက်တယ်ဒါကြောင့်ကျွန်တော်မေ့သွားအောင်စင်းထွက်တဲ့ဒီနေ့လိုညဘက်12နာရီမှာတီးရတဲ့အချိန်မှာမနက်လည်းကြလည်းကြတော့ကျွန်တော်အပြင်သွားပြီးအောင်အားကြီးဆိုလစ်မယ်ပေါ့အတငယ်ချင်းနဲ့သွားတော့တကားခောက်တော့ဖွင့်လိုက်တာတတူးဆရာကြောပွေးလေးနဲ့ရောက်ဟာလူပြစ်တာလေပေါ့အဖေဒီနေ့မရှိဘူးဘသူ့ထိုးမှလဲဘာညာပြောတော့တောက်ထိုးလာလေဆိုတော့အဲ့တော့ကျွန်တော်တီးတာပေါ့အဖေကအဲ့လောက်ဒီဂရိတီးရဲ့အဲသူလုံးမယ်ဆိုလုံးမှာမလုံးရင်လည်းမလုံးနဲ့တော့အဲ့လိုလိုမျိုးတော့ကျွန်တော်အဲ့ဒီကစပြီးတော့ဆယ်တန်းအောင်စင်းထွက်တဲ့ကကျွန်တော်တတူးစတူတော့အဲကျွန်တော်ဝါသနာအရဆိုတော့ကျွန်တော်ပကြီးဝါသနာပါတယ်ပကြီးဝါသနာပါဆိုတော့ဟိုလိုပကြီးမဟုတ်ကျွန်တော်ခဲစစ်ပကြီးဆွဲတာအဲဝါသနာပါဆိုတော့အဲ့လိုတစ်ခါကျဟိုငယ်တော့ကျွန်တော်ဆွဲကတ်တွန်းပုံလေးပကြီးလေးဆိုကျွန်တော်အမြဲခောက်ခောက်ပြီးတိန်းထားတယ်ကြာလာတော့ဒါတွေကစာရွက်ဆိုတော့ဟိုပျက်စီးကုန်တယ်ဘယ်လိုဖြစ်လဲဟာဒီဟိုပုံလေးကျွန်တော်ပျက်စီးအရန်နှမြောကျွန်တော်အရန်ကြိုက်တဲ့ပုံလေးဆိုလို့ရှိရင်အမြဲထားရကျင်တာပေါ့ကလေးအတွေ့ပေါ့အဲ့တော့ဟာငါကြိုက်တဲ့ပုံငါ့ရဲ့အသားရည်မှာငါထိုးလိုက်ရင်အမြဲထားလို့ရတယ်ပေါ့အဲ့လိုရှောက်တွေဒါအဖေပြောကိုပိုင်မကြည့်ရကြံပေါ့ဟုတ်ဟုတ်တယ်ဟုတ်တယ်ကျွန်တော်အကြိုက်ဆုံးအရာတွေပဲကျွန်တော်နဲ့ဘဝမှာအရေးကြီးဆုံးအရာတွေပဲရှိရဲကျွန်တော်ခဏပါဟုတ်အဲဘလို့ခံစားမိလဲဆိုတော့အနုပညာတမားတယောက်ရဲ့တာသမီဖြစ်တဲ့အတွက်ကြောင့်သူ့မှာတော့တွေးရတော့ရှိမှာပဲပေါ့နော်ဒါတော့ तू ငါကဝါသနာပါသလိုမပါသလိုဖြစ်နေတဲ့အချိန်မှာ तू ဒါအခုဝါသနာပါလာတယ်နောက်ကလေးဆိုတော့လဲအကြလေးလောက်တဲ့အချိန်မှာအားပြီးလာကြတယ် तू ချစ်လာကြတဲ့အပေါ်မှာမူတည်ပြီးတော့ तू ပူပြီးတော့ဒါကိုဝါသနာပါရလှုပ်ရှင်လာနေမှာပေါ့နော်။နောက်ပြတစ်ပြေးနေတော့ကျွန်တော်တို့ပြောတယ်။အဲ့ဒါကိုတာယာမှုတစ်ခုအနေနဲ့တော့ဒီလမ်းသားကြောင့်ဝင်မလာနဲ့။ဒါတာယာမှုလို့အကူကတော့မြင်တယ်။ဒါပေမဲ့သူ့စိတ်ကိုတစ်ပြေးကြည့်နေတော့ဒါဒီအလုပ်ကိုတာယာလာမှာမဟုတ်ဘဲနဲ့တကယ်သူထဲထဲဝင်ဝါသနာပါလာဆိုတော့အဆင်ပြေပါတယ်ဟုတ်။